တိုက်ထုံမြို့မှာဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကိုဦးရဲ့ကြေးရုပ်ထုတွေနဲ့အာဇာနည်ရင်ပြင်ဖွင့်ပွဲကိုဇွန်လ18ရက်နေ့ကပြုလုပ်ခဲ့ပါတယ်။ရင်ပြင်ဖွင့်ပွဲအခမ်းအနားကိုတိုက်ထုံမြို့အာဇာနည်ရင်ပြင်တရှိရာတိုက်ထုံမြို့ကုံတယ်လန်းနဲ့မြောက်ပိုင်းလမ်းတောင်ရွှေဘုံသာဖျားကြီးဝန်းအရှိတ်မှပြုလုပ်ခဲ့တာဖြစ်ပြီးမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်နဲ့အစိုးရအဖွဲ့ဝင်ဝန်ကြီးတွေမွန်ပြည်နယ်လွှတ်တော်ဥက္ကဋ္ဌဒေါ်တင်ဤနဲ့လွှတ်တော်ကိုယ်စားလှယ်တွေကင်ပြည်နယ်လွှတ်တော်ဥက္ကဋ္ဌစောချစ်ခင်ကျိုက်ထုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်အမျိုးသားလွှတ်တော်ကိုယ်စားလှယ်နဲ့ဌာနဆိုင်ရာတာဝန်ရှိသူတွေဆရာဆရာမတွေကျောင်းသားကျောင်းသူတွေနဲ့ကျိုက်ထုံမြို့ကံပြည်သူတွေတက်ရောက်ခဲ့ကြပါတယ်ဖွံ့ဖွဲမှာမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကအမှားစကားပြောကြားရမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီအာဏာရတာဟာဗိုလ်ချုပ်အောင်ဆန်းရဲ့ကျေးဇူးတရားကြောင့်ဖြစ်တယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်။မြို့သားကောင်းဆောင်ကြီးဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းအပါအဝင်အာဇာနည်ကိုဦးကဘုန်းကြီးရဲ့နှစ်ပေါင်း90ကတိုင်းပြည်အတွက်ကျွန်တော်တို့အသက်ပေးပြီးတော့တိုင်းပြည်ရဲ့လူ့ရေးနဲ့ဒီမိုကရေစီရေးတိုးတက်ထွန်းကားရေးအတွက်မိမိတို့ရဲ့အသက်ကိုဗဒနာမထားပဲလောက်ကန်ဆောင်ရွက်ခဲ့တဲ့တာဝန်ရှိတဲ့အရာပါပဲ။လောက်ကန်ဆောင်ရွက်ခဲ့တဲ့ကျွန်တော်ရဲ့ကျေးဇူးတရားကျေးဇူးတရားကိုကျွန်တော်တို့အနေနဲ့မေ့ပြလို့မရဘူး။ကျွန်တော်တို့ဘူချောရဲ့အချိန်ဝါချောက်ပဲကျွန်တော်တို့နိုင်ငံကအခုလိုအခြေအနေတွေလူ့လူ့ရေးနဲ့ဒီမိုကရေစီရေးကိုကျွန်တော်တို့ပြန်လည်ရရှိခဲ့တယ်ဆိုလို့ရှိရင်အမှားပါဘူး။ခုလိုကြိုက်ထုံမျိုးမှာဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ကိုဦးရဲ့ရင်ပြင်ပြုလုပ်တာဟာမွန်ပြည်နယ်မှာပထမဆုံးဖြစ်လို့မြို့နယ်သူမြို့နယ်သားတွေဂုဏ်ယူထိုက်တယ်လို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာခင်ဆောင်ကပြောပါတယ်။ဒီရုပ်ထုနဲ့ဒီရင်ပြင်ဒီကျွန်တော်တို့မွန်ပြည်နယ်မှာကြိုက်ထုံမျိုးနယ်မှာပထမဆုံးပြုလုပ်တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကိုဦးရဲ့ရုပ်ထုနဲ့ရင်ပြင်ဖြစ်ပါတယ်။မုံကြီးနဲ့မှာကျွန်တော်တို့အထောက်အကူလုပ်တာ။နောက်တစ်ခုကဘုကျုပ်ရုပ်တုအနေထားတွေတော့ရင်ပြင်ရဲ့ပုံစံတွေဟာမာလီတီတီလုံးမှာတော့ဘယ်မျိုးနယ်နဲ့မှမတူဘဲနဲ့ထူးခြားပြီးတော့စမ်းသစ်နေတယ်။အဲ့ဒါကြောင့်မို့လို့ကျွန်တော်တို့မြို့နယ်သူမြို့နယ်သားတွေဟာတူညီတိုက်ပါတယ်အခုလိုကြိုက်ထုံမျိုးမှာဗိုလ်ချုပ်အောင်ဆန်းအပါအဝင်အာဇာနည်ခေါင်းဆောင်ကြီးတွေရဲ့ကြေးရုပ်ထုနဲ့ရင်ပြင်တိဆောက်ဖို့အတွက်အလှရှင်တွေနဲ့ပြည်내အတွင်းရှိပြည်သူတွေရဲ့ထက်ဝင်ငွေ7,000ကျော်အကုန်ကျခံခဲ့တယ်လို့သိရပါဗျ။